Mizora Radio အစီအစဉ်ကနေကြိုဆိုလိုက်ပါရီဒီနေ့2024ခုနှစ်ဇွန်လ20ခါရနီဗုဒ္ဓနိညာစဘာရှိုင်းနာရီရဲ့ရှိန်မှာထုတ်လွှင့်ရရေဒီယိုအစီအစဉ်မှာအစီအစဉ်မောအဖရိုင်အကျွမ်းမရင်းတော့ခင်ကတာဝန်ယူသွားစာပီလာကိုဖိုက်ပါရီဒီနေ့မှနောက်ဆောင်ခဲ့တာဘုတော်တီကတော့ခါမောင်တော်မြို့ထားမှာညာကညေးရှင်ကနေဒီနီမြို့ထားအရှင်ထီတိုက်ပွေးဒီပရွန်တင်ဖိုက်ပေါ်ဟာရီဆိုရီတော်မပလီကဲခရီကခါမာရာငါခေါခေါနဲ့ခါလာရာငါငါအနာကကြီးရော်ဒီကပိမိနေရီဒေသခင်ကြီးရော်သားဒီကိုအေအေကထောခေါခေါပီခါရီဆိုရီတတော်နဲ့တန်တွင်မူမာရီစခင်ကရီတဲဖူးမော်ဒီဆိုတနေပိုက်ဖောက်ပရိကြီးတိုက်ပွေးဖရိုက်ကွင်ဆောင်ပနာစခင်ကနေထောပရိလဟာကဲရီဆိုရီတတော်ပါဝန်တခါစိန်ဝါစားဖို့ကောင်းရီတတော်ဒီကိုနားဆောင်ခဲ့ရဖို့ဖိုက်ပါရီမောင်တော်မျိုးမှာအာရာခတဲတော်အေနဲ့စိုက်ကောင်စီတဲရိုညာကညစ်စီတနာရီလောက်ကနေစားလို့ဖိုက်ပေါ်ခါရီတိုက်ပွေးစောဒီနီမူထားခနိုင်းနာရီကျော်အထိဘဘရွန်တဲ့ဖိုက်ပေါ်နီခါရီလိုလေသိရပါရီညာကကျေလာ25ရာနီညစ်စီတနာရီအရှင်ကနေစားလို့တိုက်ပွေးဒီဘဘရွန်တဲ့ဖိုက်ပေါ်ခါစောဖိုက်ပြီးညေတဲ့ခေါင်စီနနာရီရဲ့ရှိန်မှာစိုက်ကောင်စီကကျဲတိုက်လီနဲ့ဘုံလာလို့ခရီးရှာခါရီတော်နဲ့တမလို့လုံးစုငင်လာဟာရီလိုဒေသခင်ဒီကပြောရပါရီယောဘရောနေမိုက်ထီကနေပြီးကလေးလာနာဂရီနဲ့ပိုက်ကူခါရီလို့မောင်တော်မူထားကဒေတာခဲ့တယောက်ကနရင်းစရာတတော်ဌာနကိုပြောပါရီညီခါသားကလာနာဂရီသင်လာနာရှိသင်နေပြီးကနေမူကိုလင်းလို့ပိုက်စော်အဘရောမူထားကနေလီမှာအတန်အကြီးဂရီနဲ့ပြန်ပနာဘုံလာလို့ခရီခါရီအတော်ဂရောင်းလူတီးကကောင်းကောက်ခါခဲ့ရရီလို့မူခဲ့တယောက်ကဆိုပါရီလာရှိတိုက်ပွေးစောကကောင်ပရွန်ထန်နေပရိကြီးစိုက်ကောင်စီတဲကလေးမရူပဲလီမာနေရာထပနာအေအေတဲဖွမော်ဒီမရူထီကိုမော်ရောင်းနိုင်ဖို့ဘရွန်ထန်ခုခန့်တိုက်ခိုက်လို့ရှိနေရဲလို့လေးသိရပါရယ်စိုက်ကောင်စီတဲတီးစောမရူမကညွန်တဲရေကောကပွန်ကလာဖုန်ဂရီချောင်းလူကီဘရန်ယုံတီမာနေရာထပရိကြီးရေကောငါကလာတာမူဆလော်ရောနဲ့အမေသုံးရေကောမရူဥရောကကလာပါမူဆလော်ကြည့်ရော်ဒီကနေအပရွန်ထန်ခုခန့်နေခဲ့တယ်လို့ပြောရပါရယ်ဆိုင်ကောင်စီနေရာယူထားရနေရာတီကိုအာရာခတက်တော်ကဒရုန်တီ RPGD နဲ့အစာမပရေပိုက်ခဲနေရပိုင်းမရီဘရွန်ဂါလီကပရွန်ထင်ထိုးဆိုင်ဆွန်တိုက်ခိုက်လို့ရှိနေကြရလို့ဒေတာခင်တီကပြောဆိုခဲ့ပါရီလာရှိမရီဘရွန်အနေထားရဆိုပြီးအေအေကမောင်တော်မျိုးတစ်ခုလုံးကိုဝိုင်းထပနာဆိုင်ကောင်စီကမရီဘရွန်မှာတစ်ခုပိုင်လေးမခုခဲနိုင်ခဲ့ပြဖိုက်တီပိုင်းဆိုင်ကောင်စီဆိုလီဂရောင်းတစ်ခုတည်းနဲ့မရိုကိုမကြားစီဖို့ကာကွယ်နေရရလို့ဒေတာခင်လူပီတယောက်ကပြောပါရီမောင်တော်မူထားကပြည်သူတီနဲ့မရူမကညော်တဲ့မရူဦးရေကောငါလာသာအီတလီယာဘာကဂုံနာဟာဘီစာရီကြည်ရော်ဒီကနီမင်းစားခေါ်ဆောင်ကအာထကနိုင်စာတော်ကြောင့်မှာတိုက်ပွေးဆောင်ခိုးလုံလို့ရှိရဒေတာခဲမူဆလွာများပြဆိုတိုက်ပွေးပရထန်နေရတော်နဲ့ဆိုရင်စရာအခရီနေရှိနေရလို့လေးပြရပါရီနောက်တော့ပုဂါတော့ခါငပလီကန့်ခရီကခါမာရာငါခေါခေါနဲ့ခါလာရာငါငါတဲရွန်အနာကကြည်ရော်ဒီမှာပေးမိနေကြရတီသားခင်တီကိုအာရာခတဲတိုအီကညာကကျွန်လာ20နေငါရနီညာစာပိုင်းမှာထောခေါခွန်ပြလိုက်ရလို့ဒီသားခင်တီကနရင်းစရာကိုပြောခဲ့ပါရီရောတာတီဆိုစိုက်တဲ့နဲ့တဲရှိကနေဖရဲလို့လာခါခဲ့ရဆိုဖရပြီးရလာရီရဲ့ရှင်ကခပိုက်ခဲတဲ့တီမကရခါခဲ့ရလို့ဒီသားခင်တီယောက်ကပြောပါရီယောတဲနှစ်ခုစလုံးကိုအီအီကဝိုင်းထလာသိမ့်ပလိုက်ပြလားဆိုဆိုကိုမတိဖိုက်ပနာအီအီကထောခေါခေါပိခါဆိုဖိုက်တီလို့သူကဆိုပါရီခါမာရာငါခရခေါအနာကမဇွန်ကောတိုက်ဇီပူဘုံကြီးရောကဒေတာခင့်တီနဲ့ခါလာရာငါငါအနာကငပလီနေရီကန်ရေကောရောကဒေတာခင့်အရောက်တရာကျိုကိုသင်တွင်မူဖာကနီလုံးသာကြီးရောဒီဖာကိုအာရာခတဲတော်ကထောခေါခေါပိခါဆိုဖိုက်တီလို့ဒေတာခင့်တီကပြောပါရီငပလီကဲခရီကခါမာရာငါခေါခေါနဲ့ခါလာရာငါငါရောအနာတဝိုင်းမှာအာရာခတဲတုံနဲ့ဆိုင်ကောင်စီတဲရို့တိုက်ပွေးဒီပရွန်ထန်နီခါဆိုရီတုံရာလောက်ရှိနေပြဖိုက်ပနာဆိုင်ကောင်စီကလာနာဂရီတီအပရွန်လီရင်နဲ့ပိုက်ကူပြနေကလေးဆိုင်ကောင်စီတဲကိုအာရာခတဲတုံကဘရီဘရမာဝိုင်းလို့ပိတ်ဆို့ထားရီလို့ဒီသားခင်ဒီကပြောခဲ့ပါရီဆာလာဘရီဂေတန်တွင်မူမာရီစခင်ကရီတဲဖူးဝန်တီဆိုတိုက်ပွေးဖိုက်ကွင်ဆောင်ဘရီဂေတနေတီပိုက်ဖောက်ပနာစခဲကိုစွန့်ခေါ်ပနာထော်ပြီးလာခဲ့ရတဲ့အတော်နဲ့အာရာခတက်တော်အီကလိုင်လို့ဖင်းစီနေရဆိုရတဲ့တော့ကိုတောင်းစားပြပါမိသူရိုတီဆိုပရိခရီကျွင်လာ20နေလီရာနေမူထတာကခါဗနေပိုက်ဖောက်ပရိကြီးတိုက်ဝိဖရိုက်ကွင်ဆောင်ပနာအရေဝဲတီနဲ့ထော်ပြီးလာခဲ့ဆိုဖရိုက်ရီလို့တန်တွင်မူခန့်တယောက်ကပြောပါရီ
လာရှိမှာသူတို့တီကိုအေးကလိုက်လို့ဖန်စီနေပနာရီစခဲမှာရီတယောက်လေးမရှိပြဖိုက်တီလို့ဆိုပါရီဗန်ဒီမူမာရီစခဲလိုက်ခင်ကရီတဲဖူးဝင်မိသားစုတိဆိုဂျွေလာပထမအပဲကနေရီလိုက်တဲ့တီမှာမနေဝင်ပြီးမရူထာရဲပေါ်တီကိုင်းအင်တီမှာငါလို့နေနေခါခဲ့ရဲလို့လေတီရပါရီအာရာခတက်တော်အေးနဲ့ဆိုင်ကောင်စီတဲရူအဂရာတိုက်ပွေးပရွန်ထင်နေရီတန်တွေးမရူထာမှာဂျွေလာနစင်နေလီရာနေမူထာစီနာရီဝင်းကြော်လောက်ကနေစားလို့တနေ့ပိုက်ခဲ့တဲ့တချို့ကရာခါခဲရာဘူးတွေနောက်ရီတီဆိုအရေဝဲဒီနဲ့စခန့်ကိုဆွင့်ခေါ်ထော်ပြီးလာခဲ့ရလို့ကိုဒွီးကွန်ခါခဲရာတွေဒေသခင်ဒီဘကနေတတော်ရရှိပါရီယောနီကခအရေဝဲနဲ့လာနာကင်ဆောင်ထားရီတီဆိုကာတီဆာဂီဒီနဲ့တန်တွင်းမရုတောင်ဖားကိုထော်တီလင်းတချောင်းမှာတွေ့ခါရာရီလို့မရုခန်တီကဆိုခဲ့ပါရီသူတို့တီကိုအာရာခတဲတော်ကမရူအနေမှာလိုက်လို့ဖင်စီနီပရီကြီးတချိုးလေးရဖဲ့ခဲခါရရီလို့တန်တွေးမူခန်တီကပြောပါရီအရာတော်ပုကတော်ခါမောင်တော်မူကမရူမာရစ်ခဲမှာလာနာခရစ်ကြီးဂျာဘူးရီနောက်အချုပ်သားလေးစီနေခြားရောက်ကိုအပရိတဲလွယ်ပြလိုက်တယ်လို့လွယ်မောက်လာရီလူဒီဘကနေသိရပါရီမောင်တော်မူမာရစ်ခဲမှာဂျွဲလာနစီနေသုံးရာနီညီခါသားကလာနာခရစ်ကြီးဂျာဘူးရီနောက်နောက်တော်ရမှာအရှုခဲနင်ကြရရေရခိုင်မွတ်စလွန်နဲ့ဟိန္ဒူကျမစုစုပေါင်း၄စီနဲ့ရှားရောက်ကိုအပရိလွယ်ပြီးစောလို့တာဝန်ရှိရီလူဒီကပရပနာလွယ်ပြီးလိုက်စောဖရိုက်တီလို့လွဲလာခါရီမွတ်စလွန်တယောက်ကပရပါရီလွယ်မောက်လာရီလူဒီရထေးမှာမွတ်စလွန်အမျိုးသမီး၄ယောက်ရခိုင်အမျိုးသမီး၄ယောက်ဟိန္ဒူအမျိုးသား၁ယောက်ရခိုင်အမျိုးသား၁၀ယောက်နဲ့မွတ်စလွန်အမျိုးသား၂စီနဲ့၉ယောက်လို့ပါဝင်ရီလို့သူကဆိုပါရီမောင်တော်မူမာရစ်ခဲမှာအရှုပ်ခဲနေကြရတဲ့အရှုပ်သားတိဆိုအမုန်းကိုလေးအဆိုင်မခင်ရပြီးခနိုင်လာကြော်နေတဲ့ဖိုက်ပနာစာဖို့တော့ဖို့ကကောင်းအခါခိဖိုက်ပြီးကြီးသူရူမီတာစုတိဆိုလေးတိုက်ပွေးချောင်လာခဲဆိုတိရှိလို့အငဲထားကြီးတိလာဖို့ပြဖိုက်တဲ့တော့လွယ်ပြီးလိုက်ဆိုဖိုက်တယ်လို့ရေကော့တာဝန်ရှိရလူတယောက်ကဆိုပါရီယောမောင်တော်မူမာရစ်ခဲမှာပရိခရီကျွမ်းလာနစီနေသုံးရာနီညီဆိုင်နာရီစင်ငါမင်းလောက်ကဆိုင်ကောင်စီနေပြီကပိုက်ခဲလိုက်တဲ့အမရောက်ကြည့်ကြတော့ပောက်ခွေခါရရတော်နဲ့ရီတဲဂရတယောက်တီဆုံခါပရိကြီးရီအုတ်တယောက်နဲ့ဒူတဲဂရတယောက်ရုတ်တန်ရလာခဲ့ပါရီယောတော်နဲ့ဂျွဲလာ၂စီနဲ့လီရာနီညာစာပိုက်မှာအရှုပ်သားတရားလုံးကိုရီတာဝင်ရှိရီလူတီကယောပိုင်လွယ်ပြီးခါစော်ဖရိုက်တေးလိုလေးတီရပါရီမောင်တော်မူသိန်းတိုက်ပွေးကိုအာရာခတက်တော်ကဘဘွန်ထင်းနဲ့ထိုးဆိုင်ဆောင်တိုက်ခိုက်လို့ရှိနေပြီမောင်တော်ရစ်ခင်ကအရှုပ်သားတိဆိုလေလာနာခရစ်ကြီးဂျာပနာတီလာနိုင်ရရတော့အကူပိုင်အရှုပ်သားတိကိုအပရိသေးလွဲပြီးလိုက်ဆိုဖိုင်နိုင်ရလို့ဒေသခင်တီကသုံးသေးခဲ့ပါရီနောက်တော့ဘုကတော်ခါတောင်ကုံမြို့နီမှာထောရာဘူလာရီအမျိုးသားတယောက်နဲ့အမျိုးသမီးတယောက်တို့ဆိုဇိုင်းကောင်စီထောင်ထားရီမိုင်းကိုနော်မီလို့ခတောက်ပိုင်လာရီလို့တတော်ရရှိပါရီခတောက်ပိုင်လာရီအမျိုးသားနဲ့အမျိုးသမီးတို့ဆိုတောင်ကုံမြို့မှာတိုက်နေဒုံကြီးတော်ကအသားငါစီဝင်းကြုံအရီဦးမောင်နီနဲ့စေကျော်သားအရီမာပူရှိရိုဖိုက်တေးလို့သိရပါရီသူတို့တိဆိုညာကကျွယ်လာ၂စီနဲ့ငါရနီမူထား၉နာရီလောက်ကဒုံကြီးတော်ကနေကရုဏာစီဖာကိုထွန်ခရီဘူလာခဲ့ရတဲ့အချိန်မှာဆီယနာမှာဆိုင်ကောင်စီကထောင်ထခါရီမိုင်းကိုနော်မီလာရရတော်နဲ့နေရောက်စလုံးစောခတောက်တဖရှွန်စီဆုံရှင်ခါခဲ့ရဆောဖရိုက်တေးလို့တောင်ကုံမြို့နီကဒေတာခဲ့တယောက်ကမရီဇရာသတော်ဌာနကိုပရပါရီထောရာဘူလာခဲ့ရတဲ့အချိန်မှာရောကန်နီတောင်ရောက်လာဟာခဲ့ဆောဖရိုက်ပြီးသူရိုနဲ့တဒူပါလာရီအရာမျိုးသားတယောက်ဆောပျောက်ဆုံးနေရလို့သူကဆိုပါရီဦးမောင်မီမာညာဖာခတောက်ပိုင်လာပရိကေမာပူရှိမာလီညာဖာခတောက်မာတင်ရာလာဟာရီအတော်နဲ့နေရောက်စလုံးမှာခမားစီရောက်ပိုင်ကနေပိုင်ပလိုက်ရရလို့တောင်ကုံမှုနီကအမျိုးသားတယောက်ကပရပါရီကရုဏာစီသောတောင်ကုံမှုကိုရီပီနီရီစီတခုဖရိုက်ပြီးကေဒေတာခဲ့ဒီအလားလာရှိရီနီရာတခုဖရိုက်တီလို့လေမရုခဲ့ဒီကပရခဲ့ပါရီတောင်ကုံမှုတီကိုအာရာခတက်တော်ကထိုးဆိုင်ဆောင်တိုက်ခိုက်လာဖို့ဆိုကိုစွရင်ရတော်နဲ့ဆိုင်ကောင်စီသောဆိုင်ဟောအဖရီတောင်းစော်တီအပရွန်မရူအနာကကြည်တော်ဒီတဝိုင်းမှာမရီမရုံမိုက်တီထောင်ထားရလူလေးတီရပါရီဆိုင်ကောင်စီသောဒေသခဲ့ပရိသူတီလောက်ကင်စားတော်နေရီလီယာဆိုင်ခွန်တောတောင်ယာခွန်စီနေနေရာနေပရမှာမရီမရုံမိုက်တီထောင်ထားရတော်နဲ့ဒေသခဲ့တီရနေနဲ့တတိထားလာလာခဲ့ဖို့လွယ်ရီလို့လူမှုရီလှူရှာဆောင်ရော်ရီလူတီကပြောခဲ့ပါရီဒီနေ့တော့နောက်ဆုံးရရှိထားရတော်တီကိုထုံလွန်ပြီးခါဆောပါနရီဇာကထုံလွန်ရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြန်အကျွဲရူရေဒီယိုအစီအစဉ်ကိုအသေးစိတ်တနော်လာဘုတ်တော့ဟူနဲ့တောက်ပရဏိညာသဘာဆိုင်နာရီရဲ့အချိန်မှာထုံလွန်ပြီးနေစောဖရိုက်ပြီးရေတနော်ငနေနီမှာတော့ခါမ
မိုးတမခနိုင်နာရီရဲ့အချိန်မှာထုံလွန်ပြီးနေသောခိုင်ပါရီတလောကနေနီထုံလွန်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တီတောင်းဆိုထားရီတီခွန်တီယာတီကတဘိုးကိုရိရှိပရိကီထုံလွန်ပြီးနေသောရှိပါရီယောနဲ့ကိုတောင်းဆိုချော်ရီတီခွန်ကိုနရင်းစရာတီဝီနျူးရှယ်ဘောက်စ်မှာမက်ဆေ့ချ်ပို့နာတောင်းဆိုနိုင်ပါရီနာတော့တာဆွန်ခါခဲ့တီပရိသတ်တီအားလုံးကိုစိန်းနှဖရာကျဲမှာရှင်းတာခဲ့ပါစီလို့အကျွဲရိုးနရင်းစရာဝိုင်းတော်သားတီကစူးမွင့်ကောင်းတောက်ပြလိုက်ပါရီ